ဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒူတာဒေါက်တာရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစီတစောင်းအပိုင်း35တရားတော်ကိုနာကြားရတော်မှာဖြစ်ပါလေရှင်ဘဝဖြောင့်ချောင်းတစီတစောင်းလို့ပြောပြောပေးခဲ့ပါတယ်လူတိုင်းလူတိုင်းဟာမွေးကလေးကဘဝကိုဖြောင့်မြောင်ကြီးလျှောက်လာနိုင်တဲ့သူဆိုတာအလွန်ရှားပါဘဝကိုဖြောင့်မြောင်ကြီးလျှောက်လာနိုင်တဲ့သူဆိုတာအလွန်ရှားအဲဖြောင့်မြောင်လျှောက်တယ်ဆိုတဲ့နေရာမှာနှစ်မျိုးရှိတာပေါ့လေအဲဘာသာရေးစကားနဲ့ပြောရင်ဘုန်းကြီးစကားနဲ့ပြောရင်တော့အကြောင်းခံနဲ့အကျိုးပေးပေါ့အကျိုးပေးအဆင်ပြေတာလည်းရှိတယ်အကျိုးပေးအဆင်မပြေတာလည်းရှိတယ်အကျိုးပေးအဆင်ပြေချမ်းသာတာကိုဒါဘဝဖြောင့်တယ်လို့ခေါ်ကြမှာအကျိုးပေးအဆင်မပြေတာကိုဘဝကောက်တယ်လို့ခေါ်ကြတာဒါအကျိုးပေးအနေနဲ့ပြောအဲတကယ်တမ်းကြတော့ဒီအကျိုးပေးတွေအဆင်ပြေတယ်မပြေဘူးဆိုတာဟာကိုလုတ်ခဲ့တဲ့အကြောင်းခံပေါ်မူတည်တယ်ဘုရားဘာသာဝင်သူတော်စင်တွေအားလုံးသိသားကိုလုတ်ခဲ့တဲ့အကြောင်းခံပေါ်မူတည်တယ်ကိုကောင်းတာလုတ်ခဲ့ရင်ဘဝအကျိုးပေးကောင်းမယ်ကိုကောင်းတာပြောခဲ့ရင်ဘဝအကျိုးပေးကောင်းမယ်ကိုကောင်းတာတွေစိတ်ကူးခဲ့ရင်ဘဝအကျိုးပေးကောင်းမယ်မကောင်းတာတွေလုပ်ခဲ့ရင်ဘဝအကျိုးပေးမကောင်းနိုင်မကောင်းတာတွေပြောခဲ့ရင်ဘဝအကျိုးပေးမကောင်းနိုင်မကောင်းတာတွေစိတ်ကူးရင်ဘဝအကျိုးပေးမကောင်းနိုင်ဒီမကောင်းတာနဲ့ပတ်သက်ပြီးလှုပ်တာပြောတာခဏတာစိတ်ကူးတာစိတ်ကူးဘူးကြမှာပဲစိတ်ကူးတာယူအဲ့လိုစိတ်ကူးခဲ့ဘူးရင်သူ့ရဲ့စိတ်ဓာတ်ဟာဘဝမဖြောင်းသူ့အကျိုးပေးလည်းမဖြောင်းအဲကောင်းတာတွေကိုစိတ်ကူးခဲ့ဘူးမှာပဲအဲ့ဒါဆိုရင်သူ့စိတ်ကူးဟာဘဝဖြောင်းမှာပဲသူ့အကျိုးပေးမှာဘေးကဘဝဖြောင်းရှစ်ပါဦးကိုအကြောင်းကိုပြောတာငယ်တုန်းကနှမျောခဲ့ဘူးလေခက်စီးနေခဲ့ဘူးလေမမ်းမိသေးတယ်ခုလိုပြောရင်အကုန်ဗီဒီယိုပြသလိုကိုပြန်မြင်အဖေအမေအဘအကြီးမိသားစုနှစ်စုတအိမ်နဲ့ဒူဒူနေကြဟိုးအဲ့ဒီတုန်းကလေးတန်းငါးတန်းပေါ့ပစ္စည်းဥစ္စာလည်းပြည့်စုံလိုက်တာဂုံကလည်းတင့်တယ်လိုက်တာအယောင်းဝယ်တွေကလည်းအဆင်ပြေလိုက်တာအဲအိမ်မှာကလည်းအဘလုတ်တဲ့သူကတော့သူကဝါသနာပါတပြည့်ချံတပြည့်ပင်လည်းစိုက်ဘူးတယ်ကြက်တွေလည်းမွေးဘူးတယ်အဲကြက်ချံတွေလည်းရှိအေးလေအဲ့ဒီကြက်ချံကြက်မွေးတာနဲ့ပတ်သက်ပြီးနောက်ကြုံမှပြောပြအောင်တော်ကြတချို့ကပြောတယ်ဟာဒီဖုန်းဖုန်းကလည်းအလုတ်တွေအစုံလျှောက်လုတ်ဘူးတယ်အခုပြောချင်တာအိမ်ကိုဧည့်သည်လာရင်ကြည့်စီဥစ္စာပြည့်စုံတဲ့အချိန်တထေးအိမ်ပေါ့ကွယ်လာရင်ရောက်တာနဲ့လဖိတ်ကော်ဖီအစီအစဉ်နောက်ဘလောက်ထိသွားစလိုက်တုံးဆိုတော့ဒီလဖိတ်ကြီးကော်ဖီထဲမှာပေါ့လေမှတ်မိသေးတဲ့ကော်ဖီကော်ဖီဆိုတာလေသူက Nest Coffee လို့ခေါ်တာပါအဲ့ဒီငယ်ကလေးကအိန္ဒိယလာတဲ့ကော်ဖီလေကော်ဖီမုန့်အဲ့ဒီကော်ဖီဖြော်တယ်ထဲမှာဘာလုပ်တုံးဆိုတော့ကြက်ဥကပေါလိုက်တာကြက်ချံကြီးရှိတော့အဲ့ထဲကိုကြက်ဥထည့်ပြီးတော့မှအဲ့မှာကော်ဖီထည့်ပြီးခွေမှွေမှွေပြီးတောက်ကြတာမှွေပြီးတော့တောက်တယ်လာတဲ့ဧည့်သည်တိုင်းကကြက်ဥမပါရင်ကိုမရတော့ဘူးဖြစ်အဲ့လိုအဲ့လိုကော်ဖီတိုက်လာလှုပ်ပါတယ်ကျွေးပါတယ်လှုပ်ပေးပါတယ်ကိုကိုတိုင်းကော်ဖီမဖြော်တတ်ပြီမဲ့အချီဖြော်ပေးတယ်အမေဖြော်ပေးတယ်အဲ့လိုဧည့်သည်ချပဲဒါပေမဲ့ကက်စီနေတာတခြားဟာမဟုတ်ဘူးလဖက်တော့အိမ်မလေးလဖက်တော့တော့ရင်အခုညီလေးညီမလေးဒီလက်ရာတွေကရှိပြီးသားအချီတုတ်တဲ့အဖွားခေါ်တာအမေလည်းတုတ်တယ်။ညီရင်းညီမတွေအကုန်တုတ်တတ်တယ်။တို့လည်းလက်ဖက်တော့တုတ်တတ်တယ်။လက်ဖက်တော့ကတော့အားစားခေါ်။အဲ့လက်ဖက်တော့သွားချပြီးစိတ်ထဲဖြစ်တာ။ဧည့်သည်အကုန်မစားပါစေနဲ့ဆိုတာဖြစ်တယ်။ထပ်တော့မပေးဘူးလေ။ကို့အတွက်ဆိုရင်ဘယ်ထပ်တော့ပေးမှာတော့အိမ်သားတွေသမီးတွေအတွက်ဆိုဘယ်ထပ်တော့သူပေးမှာ။အမေပဲဖြစ်အကြီးပဲဖြစ်အဖွားအဖွားအမေကြီးပဲဖြစ်ဖြစ်သူတို့တုတ်လို့ချင်းသူတို့တုတ်ဧည့်သည်ပြီ။မှတ်မိသေးတယ်။မိဘကန်တတမိဘကန်အသာလေးကြည့်တိုင်းဧကန်ရှိတယ်ကထိုင်နေတဲ့ထိုင်အဲအိတ်ခန်းနဲ့မိဘကန်နဲ့ကတွဲရက်ပေါ့လေအဲ့ဒီအပေါ့ဝါတွေကတော့တော့ချောင်းကြည့်တာလူမကြည့်ဘူးဒီလဖက်ပကန်ကြည့်ဒီကိုတုတ်တာလည်းမဟုတ်ကိုမိပါတယ်ထပ်တုတ်ခိုင်းနေရှိတယ်လဖက်ကဒါပေမဲ့အိမ်ကတိတ်မတုတ်ပေးပါဘူးကလေးတွေစားဖို့ဆိုရင်လဖက်တိတ်မတုတ်ပေးဘူးအဲ့တော့ဧည့်သည်လာမှပဲလဖက်ကစားရတာလဖက်တုတ်တာလည်းကောင်းတယ်လीလူလဖက်ကနှက်ထားတာတော့ဘာကြီးမပြောတော့ပါဘူးလဖက်ကကွက်ကိုကိုယ်အိမ်မှာနေအရင်ဝယ်ပြီးနှက်တာနှက်တာညတော့အဖြစ်ဘာနဲ့နှက်လဲဆိုတော့စ
ဇောင်းဝါဒီရှင်ဇောင်းဝါဒီလျှောက်သီးရှင်လျှောက်သီးနဲ့နှက်တာအချင်းလေးနဲ့နှက်ထားတာဗောအင်ဒုံလေးနဲ့အဲ့လိုမျိုးလေးနှက်ထားပြီးတော့မှနည်းနည်းလေးအဲ့ဒါလေးယူပြီးတော့ဟိုအရင်တော့မဟုတ်ဘူးအရင်တော့ရန်တက်ဆိုအဲ့လက်ဖက်ကလေးတွေဆုပ်ပြီးကကြီးလေးနဲ့ကောက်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 နဲ့ညှက်လိုက်သေးတယ်ဒီပြီးကြတော့ပဲလော်ကြော်တွေထက်စီတွေထက်နှမ်းနေထက်ဟိုးပုံစံကြောက်တွေလည်းထက်ကျက်သွန်ဖြူတွေလည်းဥတလုံးလေးတွေလည်းထက်ပြီးကြတော့ခရမ်းကျင်သည်အကကြီးလေးတွေနဲ့ကြိုက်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 ပြီးထက်တယ်ရုံးပြင်းပေါ့အမိတ်ကြီးကြတော့ဘယ်ကောင်းမှအစိမ့်ကြတော့တိတ်မကောင်းအဲ့ဒါလေးတွေထက်ပြီးတော့လေအာရပါရလေမပြာရီတော့ဘာအကုန်လုံးထက်မွေရာကျတုံမြူရီအထဲမှာလည်းပါတယ်ပြီးတယ်မှာငရုတ်သီးထောင်လေးတွေကိုအမလီစိုက်လိုက်သေးတာဆိုတော့စားချင်တာဘူးအဲ့ဒါတွေကလည်းလာရင်နေ့လေအချိန်မှ2နာရီ3နာရီလာတာများတယ်တော့ကော်ဖီနဲ့မုံနဲ့ဒီလက်ဖက်နဲ့ပေါ့လေအဲ့ဒါတွေကပဲဆိုးတာလားကိုကဆိုးတာလားကိုအောင်စားအစတုန်းကပထမပိုင်းကြတော့လဖက်တော့ကိုကြည်လာတာဘလောက်ကြံမိဘလောက်ကြံမိဘလောက်ကြံမိတော့ဘလောက်ထိဆိုးတယ်အောင်မိလဲကိုကိုပြောရပါလေကိုဘဝကြီးဖြောင်းအောင်လာခဲ့ပြီမယ်အဲ့ဒီအရွယ်တုန်းကကိုစိတ်မဖြောင်းခဲ့တာကိုသိတယ်ကိုစိတ်မဖြောင်းခဲ့တာကိုသိတယ်အဲ့ဒီအဲ့တဲ့ဒီကိုလဖက်တော့တွားချကလေးကအကူမစားပါနဲ့စိတ်ကဖြစ်တယ်နောက်စားမှဆိုးပြီးအပေါကအသားလေးချောင်းကြည့်လိုက်ပြန်ထွက်လိုက်နောက်ဘလောက်ထိကိုကကဲလာတယ်လဲဆိုအသားလေးချောင်းကြည့်လိုက်ပြန်ကွယ်လိုက်အဲ့လိုမဟုတ်တော့ဘူးအပေါကခက်တီတီနဲ့ကြည့်ကြည့်ပြီးတော့ဧည့်သည်ကိုမျက်လုံးဆိုင်ကြည့်တာမျက်လုံးကလမ်းစကားပြောတော့ကောင်းအောင်မစားနဲ့စားရင်တော့သိမယ်။အော်အဲ့လိုစိတ်ဓာတ်ကြီးကဆိုးမှန်ကိုပဲသိမှာတော့ခုကြမှန်သိတာ။နည်းနည်းလေးအရွယ်ရလာမှန်သိတာ။လူအရွယ်ရလာတာကိုပြောတာမဟုတ်အသိဉာဏ်အရွယ်ရလာမှန်သိတာ။အဲ့ဒီဘဝကနေတို့များမွေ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 းသွားလိုက်တာ။တို့မိဘတွေလည်းမွေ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 းသွားလိုက်တာ။တော်တော်ကိုစင်စင်ရဲပြင်ပြင်မှန်မှရှာစားရတဲ့အဆင်ဖြစ်လက်သမားလောက်ရတယ်ပညာလောက်ရတယ်ဆေးတော့ရတယ်အိုးရေနံကြီးတော့ရတယ်လောက်ရတယ်လို့ပြင်ပန်းလိုက်အခုနောက်ပိုင်းကျမှသိတယ်အေးအားလုံးပြင်ပန်းတာငါကက်စီနဲလို့လားငါနှမျိုးလို့လားငါမကြွေးချင်လို့လားဒီကိုကသွားကြည့်အဲ့ဒီကျမှပူရွက်စားသလားမသိဘူးပြီးကြဧည့်သည်တွေလှုပ်သေးတယ်ကောင်းတာလက်ဖက်တော့ကောင်းတာနောက်လေလာစားအောင်မယ်နော်ဒီကမှအကုန်စားလို့မချင်နဲ့ရတယ်ထင်နောက်လေလာစားအောင်မယ်တော့ဆိုတော့တွေ့ကြည့်လေဒီနေရာဝင်ကြည့်ပေါ့အဲ့ဒီတော့ကစိတ်ဟာအကုသို့လို့ဘယ်သူမှပြောမပြီးဘယ်သူမှသင်မပြီးအကုသို့ဆိုတာသင်မပြီးုံနဲ့မကဘူးအဲ့ဒါမွေးစည်းကြီးပါကွယ်လို့ဘယ်သူမှပြောမပြီးအဲ့ဒါကြတော့အဖွားလည်းမသိဘူးအဖိုးလည်းမသိဘူးအဖေလည်းမသိဘူးအမေလည်းမသိဘူးအဘလည်းမသိဘူးအကြီးလည်းမသိဘူးကိုကိုတိုင်းလည်းမသိခဲ့ဘူးတန်ဃာတော်အရှင်မြတ်ဒီနဲ့တွေ့မှတန်ဃာတော်အရှင်မြတ်ဒီလ ీల မှတ်သားတဲ့စာရိပီတွေကိုကုက္ကဋေယဟန်တန်ဃာဖြစ်ပြီးဖတ်ရမှဖယားခေါ်တဲ့တရားစကားတွေကိုဖတ်ရမှရသင်အံလေးကြည့်ရမှာဖယားနဲ့တွေ့တော့မှအဲ့ဒါလောက်ကိုကမွေးစီအဲ့ဒါလို့စိတ်ထားယူကမွေးတာမွေးကြောင်အဲ့ဒီစိတ်ထားကကိုဘဝအတွက်ကောက်နေတာကိုဘဝကကောက်နေတာဒါကြောင့်ဆရာကောင်းနေကိုမွေးအောင်ကိုပဲလှုပ်တာကိုချမ်းတော်ကိုပဲလှုပ်မသိပါဘူး5တန်း6တန်းမသိ6တန်း9တန်း8တန်း9တန်း10တန်းအဲ9တန်း10တန်းလောက်ကြာမှနည်းနည်းသိလာလူတိုင်းလူတိုင်းအတတ်အောင်ပြောတာမဟုတ်ဘယ်သူမှမွေးကလေးကဘဝဖြောင်းလာတယ်တော့လျှောက်လို့မရှိပါဘူးဘဝကောက်နေတယ်တော့လျှောက်လို့လည်းမရှိပါဘူးဘဝဖြောင်းနေဆိုတာဒီအကျိုးပေးအဆင်ပြေရင်ဖြောင်းနေခေါ်ပြီးအကျိုးပေးအဆင်မပြေရင်ကောက်တယ်ခေါ်တာမျိုးကဒါသက်သက်အဓိကဒီဘဝဖြောင်းချောင်းတစ်စီတစ်စောင်းမှာဘဝဖြောင်းချောင်းဟာစိတ်ကလေးဖြောင်းမှုအရေးကြီးစိတ်ကလေးဖြောင်းမှုအရေးကြီးတာဘဝဖြောင်းချောင်းစောစောကပြောသလိုနှမျောတယ်တွန့်တုံမဲ့ကက်စီနေမဲ့အဲအဲ့ဒါတွေပါမဲ့မကြည်မနှက်ဖြစ်မဲ့အကုန်စားရမလားအဲ့ဒီစိတ်တွေဝင်လာရင်ကိုယ့်ဘဝကြီးကောက်ပြီဒါမှတ်တော့အမှန်စိတ်ကောက်တော့လူကောက်တာစိတ်ကောက်တော့လှုပ်တာတွေကောက်ကုန်တာစိတ်ကောက်တော့ပြောတာတွေကောက်ကုန်တာစိတ်ကောက်တော့စိတ်ကူးတာတွေကောက်ကုန်เออအရှင်ဖျားအဲ့လိုဆိုရင်တပည့်တော်တို့အဲ့လိုကြုံရင်တပည့်တော်တို့လည်းအိမ်မှာနှမျောတာပဲဧည့်သည်လာရင်အကုန်လုံးအဲ့လိုလက်ဖက်တော့ကျွေးရင်ဘယ်လိုလုပ်မလဲဖျားနောင်ကြတော့ဧည့်သည်လာရင်ကိုအကျင့်ပြောင်းသွားတယ်အဲ့လိုကစီနဲ့မလုပ်တော့ဘူးအကုန်စားမှလည်းစိုးတယ်အဲ့တော့ဘာလုပ်လဲလက်ဖက်တော့ဟဲ့ကောင်လေးဒါမ
ငါတရော့ဒါလေးသွားဧည့်သည်သွားပို့လိုက်ဟုတ်ကဲ့ဟုတ်ကဲ့ပို့ပေးပါမယ်ဆိုလက်စည်းတလူလူဘာလို့လူလူကြီးဟိုပဲလဲနေတုံးမှာနည်းနည်းလေးဖဲ့ပြီးတော့ပကံလေးနဲ့ခြံလိုက်ကိုစိတ်ကစားချင်နေတာဟုတ်ကလေးပဲရှစ်တန်းကိုတန်းဆယ်တန်းပဲအဲသူတို့လဲစားကိုထက်ပြီးသူတို့စားမှာသူတို့ကလည်းတွက်ပါကိုထက်ပြီးသမျှဟာဧည့်သည်အတွက်ပဲလीဧည့်သည်ကလည်းသူ့လက်ထက်ရောက်လာရင်သူ့ဟာလို့ထင်တာအဲ့တော့ကိုကကိုယူခြင်းနဲ့ဆိုရင်အဲ့ဒီကလေးကကိုကကိုပါလို့လေဖယ်ထားအဲ့လိုနဲ့နဲ့နဲ့စိတ်ဖြေလာတာဒါလည်းမှန်သလားဆိုတော့လေအကုန်ကျွေးလိုက်ကွယ်ကိုစားကံပါရင်ခြံမှာပေါ့စားကံပါရင်ကြံမှာပေါ့လို့အဲ့ဒီရှစ်တန်းကိုတန်းတော့မသိခဲ့ပါဘူးမသိခင်တော့ဘာလုပ်ခဲ့တော့ဆိုခြံထားတယ်နှစ်ဆုံးစားခြင်းနှစ်ဆုံးသုံးဆုံးစားခြင်းသုံးဆုံးအဲ့ဒါကျွေးတာဒီလိုလည်းဖက်ဖန်ပြသေးသေးနဲ့မဟုတ်ဘူးထမင်းစားပကံနဲ့ကျွေးတာအဲ့လိုမျိုးခြံကျွေးတာလက်ဖက်တော့ရင်အရင်အဲ့လိုပဲတော့အဲ့လိုကျင့်နေတာအဲ့လိုကျင့်နေတာအဲ့လိုလုပ်ခဲ့တာကျင့်နေရလို့မဟုတ်ဘူးအဲ့လိုလုပ်ခဲ့တော်ပြီသွားသူသွားချောင်းကြည့်စရာမလိုဘူးသွားသူအကုန်စားစားမစားစားဇုံးလေးနှဆုံးသုံးဆုံးတော့ကိုဖယ်ပြီးတော့မှသွားပူတာလာလာအံ့စရာကောင်းတာလောကကြီးကလာလာအံ့စရာကောင်းတာလောကကြီးကအရင်တော့ကကိုကချောင်းကြည့်ပြီးတော့အကုန်မစားပါနဲ့နှမျောနေတဲ့အချိန်မှာအကုန်စားသွားကြတဲ့သူတွေကြီးနဲ့တူတာအခုကိုအတွက်နှဆုံးသုံးဆုံးခြံပြီးတော့သူတို့အကုန်စားခြင်းစားပါစေဆိုတော့မစားတော့ကို့အတွက်ချမ်းတယ်အဲ့ဒီမှာခေါင်းထဲမှာလက်ကနေနက်နက်လေးတော့ပေါ်လာတယ်အိုးကို့နှမျောလို့သူတို့အကုန်စားတာကို့မနှမျောဘဲနဲ့စားခြင်းတလောက်စားဆိုကို့အတွက်ချမ်းပါလားလို့အဲ့ဒါလေးသွားတွေ့အဲ့ဒါလေးသွားတွေ့တာငယ်ကလေးကအဲ့ဒီအသည့်လေးပေါ်လာတာလောကမှာရောနေကြထိုင်ကြတဲ့အခါမှာရောအဲ့ဒီအသည့်လေးကျေးဇူးကြောင့်25နှစ်ကြာမှတာလာပေါင်ရောက်တာ25နှစ်မတိုင်ခင်စီးပွားရှာပြီးတော့အင်ဂျင်နီယာလုပ်ပြီးမိဘကိုလှုပ်ကြွေးအမေဖေညီကိုမောင်နှမတွေကိုလှုပ်ကြွေးအဲ့ဒီလက်ဖက်တုတ်ကလေးကိုနှမျောဘူးပြီးတော့လက်ဖက်တုတ်ကလေးကိုနှဆုံးသုံးဆုံးချမ်းအကုန်လုံးသာကြိုက်တယ်လို့စားကြပါလို့စိတ်ထားတဲ့အခါကျတော့အကုန်မစားပဲခြံတာတော့တွေ့အော်လောကကြီးမှာစိတ်ကအရေးကြီးပါလားကိုနှမျောတော့အကုန်စားတယ်ရွဲ့တယ်ထင်ရတယ်ကိုကမနှမျောတော့ကို့အတွက်ချမ်းနေကို့လောဘမကြီးတော့ကို့အတွက်ကြံနေကို့မနှမျောတော့ကို့အတွက်ချမ်းရဩလူလူချင်းဟာမသိပေမဲ့စိတ်စိတ်ချင်းတော့သိပါလားလူလူချင်းမျက်လုံးမျက်လုံးချင်းကြည့်လို့မသိပေမဲ့စိတ်တတ်စိတ်တတ်ချင်းဟာသိပါလားဩလောကကြီးမှာနှမျောတွန့်တို့ကပ်စည်းနေတဲ့သူအတွက်ဘယ်သူမှမချမ်းဘယ်သူမှမချမ်းရုံနဲ့မကောက်လောကကြီးကကို့အတွက်ချမ်းမှာမဟုတ်ကိုယ်အတွက်ကြံမှာမဟုတ်ဘူးအဲ့ဒါလေးအဲ့ဒီငယ်တုန်းကတော့သဘောပေါက်တယ်နားလေတယ်ရှိတာမို့အခုဒီအသည့်မျိုးမဝင်သေးတဲ့သူတွေရှိတာပေါ့အများကြီးကိုရမကိုဥစ္စာကိုယူထားမှကိုဥစ္စာဟေးသူများပေးတာကြွေးတာသူများခြံတာခြံကြံတာတွေစောင့်မနေနိုင်ဘူးဟေးအဲ့တော့ကိုကကိုရတော့ယူထားမယ်လို့စိတ်မွေးတဲ့သူတွေလည်းတပုံကြီးတယ်ကိုကယူထားရင်သူ့ဟာကြရင်လည်းယူမှာပေါ့ကိုကနှဆုံးသုံးဆုံးဖယ်ထားရင်သူ့ဟာကြရင်လည်းနှဆုံးသုံးဆုံးဖယ်မှာပေါ့ဆိုတာလက်တွေ့မကြုံမမြင်ရပေမဲ့စိုးစိုးကကို့မှာလက်တွေ့ကြုံခဲ့တာရှိတယ်ကိုနှမျောတော့ကအကုန်စားတယ်ကိုခြံစည်ခြင်းနဲ့အကုန်စားတယ်ကဲအကုန်စားပါဆိုတော့ तू ကမစားဘူးအကုန်စားပါဆိုတော့ तू ကမစားကဲတွေ့ကြည့်ကံကံရဲ့အကျိုးပေးဆိုတာအဲ့လိုကြီးတမ်းမှန်သူ့လိုကိုလိုလေးတွေလောကမှာအဖြစ်များကြတာကို့အတွက်ရအောင်ယူမှသူ့အတွက်ကိုနှမျောမှကိုရမယ်လို့ထင်နေတာလေဟာဘလို့မှားတာလေအဲ့ဒီစိတ်ဓာတ်တွေဟာကို့ဘဝလဲကောက်လဲကောက်သေးတယ်မဖြောင့်လဲမဖြောင့်ဘူးကိုယ်လဲကိုယ်သေးတယ်တွန့်လဲတွန့်သေးတယ်အဲ့ဒီတုန်းကလဲပင်ပန်းသေးတယ်အကျိုးပေးလဲအကောင်းမရအကျိုးပေးလဲအကောင်းမရဘယ်လိုလုပ်ကြမလဲဘယ်လိုလုပ်ကြမလဲတဖြည်းဖြည်းချင်းတဖြည်းဖြည်းချင်းကိုကိုယ်တိုင်နားလည်လာမှကောင်းတယ်ဖမုံတို့ကတော့ဒီလိုပြောပေးမယ့်လူလည်းမရှိဘူးဒီလိုအသည့်တွေဆုံးမပေးမယ့်လူလည်းမပေါ်ခဲ့ဘူးမပေါ်ခဲ့ဘူးဆိုတော့ကို့ပတ်ဝန်းကျင်မှာတခြားတခြားမှာတော့ရှိမှာပေါ့ကျေးဇူးတော်ရှင်ဆရာတော်ကြီးတွေနီးရနီးရဆုံးမတာတွေရှိတယ်ကို့ဘုံကို့ကံကို့ပါရမီနဲ့အဆုံးမခံခွင့်ရဖို့ဟာမလွယ်ခဲ့ပါလားအခုဒီမှာတော့ကို့ဒီအချိန်လေးရောက်လာတော့ကို့ငယ်တုန်းကအကြောင်းလေးတွေပြန်ပြောပေးရတာဟိုဆုံးမတယ်ပဲခေါ်ခေါ်ညွန်ကြတယ်ပဲခေါ်ခေါ်ဖြောင်းအောင်လုပ်ပေးရတာဟာကို့အတွက်လည်းကြည်နပ်ပါတယ်ဒါလူကျင်တဲ့သူအတွက်လေတတ်မိုးရှိမယ်ထင်ပါလေလောကကြီးအံ့စရာကောင်းတယ်နော်ကိုယ်စိတ်ပေါ်မူတည်တာကိုယ်စိတ်ကောင်းရင်အကျိုးပေးကောင်းတယ်
ကိုယ်စိတ်ဆိုးရင်အကျိုးပေးဆိုးတယ်ဆိုတာကိုသေချာစဉ်းစားကြည့်ငွေကလေးကအဲ့ဒါလေးကို6တန်း9တန်းလောက်ကလေး9တန်းလောက်တော့ကနှပြောတာ6တန်းလောက်တော့ကနှပြောတာ9တန်း8တန်းကြတော့အတိလေးတိုးလာမဟာတိလေကိုစားခြင်းကိုဖယ်ထားမယ်ကျန်တဲ့သူအကုန်စားပါကိုစားခြင်းနာကိုဖယ်ထားမယ်ကျန်တဲ့သူအကုန်စားပါအဲ့ဒီကနေတဖြည်းဖြည်းနဲ့နောက်ချမ်းကိုမချမ်းတော့ဘူးအကုန်လုံးထည့်ပေးလိုက်တယ်အကုန်လုံးထည့်ပေးလိုက်တော့စားပါကျိတ်တလို့စားပါဆိုမှမစားကြဘူးကွလောကကြီးဘုန်းကြီးပြောရင်ဘာသာရေးစကားပြောသူတော်ကောင်းစိတ်ဝင်လာတယ်ပထမပိုင်းကသူတော်ကောင်းစိတ်မဟုတ်တာတွေဝင်လာသူတော်ကောင်းစိတ်ဝင်လာတဲ့အခါမှာအကျိုးပေးကအံ့စရာကောင်းတာသူတော်ကောင်းစိတ်ဖြစ်ဖို့ဝင်လာဖို့သာကိုယ်အလုပ်ပါအကျိုးပေးကောင်းဖို့ကြတော့ဓမ္မနိယာမရှိတယ်လောကနိယာမရှိတယ်ပန်ဝတ်ကျင်အတိုင်းဝိုင်းကသူဟာသူအကျိုးပေးတွေကဖြစ်လာလိမ့်မယ်အဲ့ဒီအတိလေးအဲ့ဒီအခြေအနေလေးကိုကိုယ်မစောင့်နိုင်သေးရင်ကိုယ်နားမလည်သေးရင်စိတ်ထဲမှာအလိုမကျတာတွေများလာတယ်စိတ်ထဲမှာမကြည်မနက်တာတွေဖြစ်လာဧည့်သည်ပဲချကြွေးစားမှာပဲအဲ့ဒါကိုနှမျောနေကိုခံရတာပေါ့နှမျောတော့ကလည်းစိတ်ပင်ပန်းနေမချန်တော့တာလေစိတ်ပင်ပန်းနေတကယ်ကိုအဲ့ဒီနှမျောတတ်တဲ့စိတ်တက်ကြီးကတက်တလုံးပါသွားရင်ကို့အတွက်ဘယ်လောက်ပင်ပန်းလို့ဘဝဘလို့မှဖြောင့်ကိုမဖြောင့်နိုင်တော့ဘဝကောက်တော့တာပဲဘဝဖြောင့်ကြောင်းတစ်စီးတစ်စောင်းဘဝဖြောင့်ကြောင်းတစ်စီးတစ်စောင်းဆိုတာဟိုဖုံဖုံတို့ကြုံရတာလေးပြောပြတော့ဖုံဖုံတို့အတွေ့အကြုံနဲ့ဖုံဖုံတို့နေကတော့ဒါဒါပြောပြလူတိုင်းလူတိုင်းမှာနားထောင်တဲ့သူတိုင်းမှာကိုဘဝကိုအတွေ့အကြုံနဲ့ကိုစိတ်ကလေးဖြောင့်ခဲ့တာရှိတယ်လို့ကောက်ခဲ့တာလေရှိတယ်ဖြောင့်တာကိုပြန်ကောက်အောင်လုပ်ဖို့မလိုပါဘူးကောက်တာလေးဆိုတာကိုကဖြောင့်အောင်လုပ်ပြရဘဝဖြောင့်ကြောင်းတစ်စီတစ်စောင်းကအဲ့ဒါပါကိုကောက်ခဲ့တာလေးကိုဒါဖြောင့်အောင်လုပ်ဖို့ပြောပြတာပါကိုဘောကဖြောင်းနေတယ်ကိုစိတ်ကလေးဖြောင်းနေတာကိုဟွန်းသူတို့တောင်နှမျောကိုလည်းနှမျောမှာပေါ့သူတို့တောင်ကောက်ကက်စီနဲ့ကိုလည်းကက်စီနဲ့မှာပေါ့အမလီဘသူနဲ့တွေ့တွေ့အိုးရွယ်မှာတော့ဆလောင်းလေရွေးရမှာပေါ့ဆိုတာဖြောင်းနေတဲ့စိတ်ကလေးကောက်သွားတာခေါ်တယ်အဲ့လိုမျိုးတော့မဖြစ်စေချင်ပါဘူးကောက်နေတဲ့စိတ်ကိုဒါဖြောင်းပါကောက်နေတဲ့စိတ်ကိုဒါဖြောင်းပါဖုံဖုံတို့အခုလိုအခြေအနေဟာဘောကဖြောင်းတဲ့ဖြောင်းအောင်ပြီးတော့အိုးလမ်းဖြောင်းလာတဲ့နိဗ္ဗာန်ရောက်အောင်ကြိုးစားနေတယ်ဆိုတာဒီဘလို့ပြင်ခဲ့တာလေအဲ့ဒီကောက်တာလေးကိုဖြောင်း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 နိုင်တဲ့လောက်လေးဖြောင်းဖြောင်းလာတာပထမနိုင်တဲ့လောက်ကနှစုံသုံးစုံခြံသေးတယ်လीနောက်ကျတော့ခြံကိုမခြံတော့ဘူးကြိုက်တယ်လောက်စာဆိုတော့အံ့စရာကောင်းတာဘလို့လူမျိုးနဲ့တွေ့တုံးဆိုရင်အေးလက်ဖက်နဲ့မတဲလို့ပါအကုန်လုံးကိုစားရတာလောကကြီးအသေးချာကြည့်ရင်တော့ရည်စရာလူလူနဲ့တကယ်ဟိုတန်ဖိုးကြီးတဲ့အတွေ့အကြုံတွေအများကြီးရပါတယ်အဲ့ဒါအကြောင်းပို့ဖြောင်းနေတဲ့ကိုယ်စိတ်ကကလေးတွေကိုဘသူဘယ်အကြောင်းကြောင်းမှအကောက်မခံမင်းနဲ့ကိုကောက်နေတဲ့စိတ်တက်ကလေးကိုကိုသိပြီးကိုဟာကိုတဖြည်းဖြည်းချင်းဖြောင်းအောင်ကြိုးစားနိုင်သဖြင့်နောက်ဆုံးအံ့ဩလောက်အောင်ထိမနှမျောတော့ရင်ကက်စီမနေတော့ရင်အားလုံးစားပါစေလို့ချပေးရင်မစားဘဲနဲ့ကြံတာအကုန်လုံးစားရသလိုစားခြင်းလို့ရလို့တော့မဟုတ်ဘူးပေါ့လေဓမ္မနိယမတွေပြောပြတယ်အဲ့ဒီအတိလေးတွေဝင်ပြီးတော့လောကမှာကက်စီနေတာနှမျောတာတွေကောက်တာကွေးတာစိတ်တက်တွေကိုဖြောင်းတဲ့ဖြောင်းအောင်ဆောင်ရွက်နိုင်သဖြင့်မိမိတို့အံအောလောက်အောင်စီးပွားချမ်းသာလောကီချမ်းသာတွေကြီးပွားတိုးတက်ပြီးတော့လာပါလိမ့်မယ်အဲ့ဒီကတဆင်ချမ်းချမ်းသာသာနဲ့နိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း